皆さん、こんばんは。여기가많이간일이요저스라이발에우리가로엠파이저다운유닛무슨소리와세상에로엠파이저다운유닛에다이키피바레여러분그리고제비디상무에가려면니라비요사유접이와이다소됐네ပင်မဲမိမဲနေပဲနည်းနည်းစာဝဲအတွက်ခက်တယ်ဆိုပေမဲ့လည်းပဲ fighting fighting အဲ့ဒါနဲ့စိတ်ထိုင်းစင်စီကအန်ပေါ်တာကိုတောင်းယူတော့အစီအဗန်တာအဗန်ဂျာလေးတွေရောအစီအစီရတာစာလိုက်ကမအများသောအားဖြင့်အဗန်ဂျာတွေကစာလိုက်လို့တာများတယ်ပေါ့နော်အတန်းမှန်တာလည်းများတယ်ဆိုတော့ဟောထပ်ပုံလိုက်နိုင်ပါတယ်ចောင်းသားတွေဒါပေမဲ့အတန်းပြတ်တာများတယ်ចောင်းသားတွေကြတော့အိစာတွေများပြီးကြောက်ပြီးတော့ဘယ်လိုပြောရမလဲစာမလိုက်တဲ့ပုံစံဖြစ်သွားတာပေါ့နော်အဲ့တော့အတမ်းမပြတ်ဘူးဆိုလို့ရှိရင်တခြားလားတော့စာလုံးဝလိုက်နိုင်တယ်စာဝတ်မှာ Avenger တွေလုံးဝ AC AC စစ်စစ်အတန်းအကြောင်းသားတွေရောအခုလည်းကျောင်းသားတွေကကုန်တယ်ပဲစီကိတ်ဟဲ့အခုဒီ Studio ဒီ Live တွေရဲ့ချက်ကတော့ JLPT တော့ပေါ့နော်ဒီနေ့ဆန်လို့နောက်9လပိုင်းမှာဖြေရမယ့် JLPT အတွက် Studio ကစာချက်နည်းလေးတွေတော့စာကိုဘယ်လိုမျိုးမြင်မြင်ရအောင်ကြည့်ရမလဲနောက်စာကတော့မြင်မြင်တော့နော်ညံ့ကောင်းပါပဲရမှာပေါ့နော်ဒါပေမဲ့အဲ့လိုမျိုးပေါ့အစာကိုဘယ်လိုပုံစံချက်ရင်တော့မြန်မြန်လေးရနိုင်ပါမယ်အဲ့လိုပုံစံမျိုးလေးနေနောက်ပြင်ဆင်တဲ့ပုံစံလေး JLPT တော့ဖြေကန်နည်းနည်းဒီမှာဘယ်လိုပုံစံလေးပြင်ဆင်ရမလဲဆိုတာလေးနေနောက်ဒီကအရေးကြီးဆုံးဒီကအရေးကြီးဆုံးအမှတ်ပေးစီနေပေါ့ဟုတ်အမှတ်ပေးစီမှာကျောင်းသားတွေအများသောအပြင်စားတော့ရနေပြီစာမုပ်ဘက်လည်းနီးနေပြီဒါပေမဲ့စာမုပ်ဘက်ရဲ့အမှတ်ပေးစီမျိုးပုံစံကိုသိချာနားမလဲပေါ့အဲ့တော့ဘာဖြစ်လဲဆိုတော့စာမုပ်မှာအမှတ်ကောင်းကောင်းလေးမရနိုင်ဘူးမအောင်တာမျိုးတွေလည်းဖြစ်နိုင်တယ်အဲ့တော့အမှတ်ကောင်းကောင်းမမရချင်နဲ့အောင်လဲအောင်ချင်တယ်ဆိုလို့ရှိရင်စာကြည့်ပေးရတာမျိုးမဟုတ်ပဲနဲ့စာမုပ်ရဲ့အမှတ်ပေးစီမင်းကိုလည်းကောင်းကောင်းနားလည်ထားဖို့လိုအပ်တယ်။အဲဒါကြတော့အမှတ်ပေးစီမင်းတွေကိုဆဲတော့ဒီနေ့တိချာအသေးစိတ်ရှင်းပြပေးသွားမှာဆိုတော့ဒီ live ကိုဆဲတို့တိချာအစိုးရကြည့်ပြီးတော့ like and share လုပ်ပေးပါ like and share လုပ်ပေးပါအောင်နော်။အဲ့ဒီဆိုလေကြစနေရက်လေးစပြောင်းအောင်ပေါ့နော်။အရင်ဆုံးမင်းနဲ့ဆက်လို့အရင်ချက်တက်တယ်ခန်းကြီးခန်းကြီးကိုအခုဒီစာမွေးရလေးနီးနေပြီဖြစ်တဲ့အတွက်ခန်းကြီးကိုအနီးကဘယ်လိုမျိုးလေ့လာရမလဲပေါ့။နော်အနီးကဘယ်လိုမျိုးလေ့လာရမလဲဆိုတာအရင်တော့ကလည်းမင်းနဲ့ဆက်လို့ကဘာဖြစ်ဖြစ်ဖောင်တင်ပြီးပါကြီးဖောင်တင်မိသားကလေးတွေကတော့ဇာတ်ကတော့ဒီတတိုက်လုံလာမှာပဲဟုတ်တယ်မလား။နော်ခန်းကြီးလေးလုံလာကြရဲဆိုတော့အဓိကကတော့ခန်းကြီးကိုဘယ်လိုမျိုးမှတ်မိအောင်လုပ်မလဲ။နောက်ခန်းကြီးကိုဘယ်လိုပြောမလဲ။အဓိကဘလိုချက်ကလေးမှတ်မလဲပေါ့အဲ့ဒါကြီးကတော့အဓိကစနေရဒီအချိန်မှာပြောပြပြတော့မှာပါအမ်ခန်းကြီးကသူကအရှိကဆယ်လုံးချင်ရင်နောက်ကဆယ်လုံးပြီးတော့ဟုတ်တယ်မလားအဲ့တော့ခန်းကြီးကအမြန်မြန်မိတက်တယ်မျိုးအဲ့တော့ဘလိုပြောအောင်လဲစနေရစန်းစီစာချက်ကြီးဆိုရဆိုရင်တော့နောက်ကဆယ်လုံးချင်ရင်အချိန်ကဲထောက်ပါတော့စနေရအလုံး20ချက်မယ်ချက်မယ်ဆိုရင်အရှိကဆယ်လုံးချက်တယ်ရှိကဆယ်လုံးချက်ပြီးတော့အနောက်ကဆယ်လုံးထက်ချက်တဲ့အချိန်မှာအရှိကဆယ်လုံးကိုမိသွားတာလည်းရှိနိုင်တယ်အဲ့တော့ဘာလို့ထားလဲဆိုရင်တလုံးချင်းစီကိုစလုံးတလုံးချင်းစီကိုတက်တက်ဆိုင်ရွက်ကလေးတစ်ယောက်မှာရေးထားတယ်ရေးထားပြီးတော့နောက်ကစေလုံးချက်ပြီးပါပြီဆိုရင်အရှိယစေလုံးကိုပြန်ပြီးတော့ဒီစေလုံးဒီစလုံးလေးကတော့ဗာဒီပဲရှိတယ်ပြီးတော့ခွန်ယုံမီဝွန်ယုံမီဆိုပြီးတော့အဲ့လိုမျိုးပေါ့နော်အဲ့အဲ့ဒါလေးရဲ့အပေါ်ပိုင်းလေးပေါ့အပေါ်ရံလေးကိုပြန်ပြန်တွေးတာပြန်ပြန်တွေးတာကအရန်ကိုဘယ်လိုပြောမလဲအရန်ကိုအနည်းအစဉ်ပြေပြီးတော့မြန်မြန်လေးရနိုင်တယ်အဲ့ဒါကြောင့်မလို့အဲ့ပုံစံလေးမျိုးလိုက်ကြည့်လိုက်တက်တက်ရင်အစဉ်ပြေပါတယ်နော်နောက်ကရမပိုင်းရတိုင်းကြီးစံစီရအရင်ကျွမ်းလာကရမတိုင်းကြီးစံစီရပြည့်စုံပါပြောမယ်ဆိုလို့ရှင်တော့ခန်းကြီးရပေါ့နော်ဒါစိတ်မှတ်တဲ့ပုံစံပေါ့နော်ကျွန်တော်တို့ကတော့အဲ့လိုမျိုးခန်းကြီးရအရင်ခန်းကြီးအားနေတဲ့ပိုင်းလေးမှာပါတယ်ဆဲပြောသလိုပဲဘာလို့လဲဆိုတော့အဲ့လိုအခေါက်ခေါက်တော့ပြန်ကြည့်ရတယ်ပေါ့နော်အဲ့တော့ចောင်းသားတွေလည်းဈေးစင်းနဲ့ပြောသလိုမျိုးခန်းကြီးပိုင်းကိုလောက်သွားမယ်ဆိုလောကခန်းကြီးတက်လဲအေးစိတ်ဆိုတော့နောက်တစ်ခုကကရမပိုင်းကရမပိုင်းကျတော့ចောင်းသားအများစုကပါလဲဆိုတော့ကရမအတိတ်ပဲလို့နားလေသွားတယ်ဒါပေမဲ့ပြချာနားမလဲဘာလို့လဲဆိုတော့ဖောင်ပြောင်းလေးဖောင်ပြောင်းလေးကိုဒီကနားမလဲပေါ့နော်ဖောင်ပြောင်းလေးကပါလဲဆိုလို့ရှိရင်ကျောင်းသားအများစုကအတိတ်ကိုနားလဲသွားပြီးမြင်ဖောင်ကြတော့ဘာထည့်ရမှလည်းမသိတော့ဘူးအဲ့တော့တကယ်တမ်းဆောင်မှုဘက်မှာကအမှတ်ပြီးတဲ့နေရာမှာဖောင်ကိုအဓိကမိတာဖောင်နားမလဲတော့ဆိုလို့ရှိရင်ဒီစာကြောင်းကြီးတော့ကနားလဲဒါပေမဲ့ဖောင်ပြောင်းလေးကမာသွားတယ်အဲ့ဒါဆိုလို့ရှိရင်စာဝတ်ပါအမှတ်လုံးဝမရတော့အဲ့တော့ဆဲတော့အဓိကပါလဲဆိုတော့ grammar မှတ်တဲ့နေရာမှာလေအတိတ်ပဲနားလေတဲ့အပြင်ဖောင်တွေကိုသိချာနားလေအောင်လုပ်ရမယ်။အဲ့တော့ grammar ရဲ့သဘောတရားကပါလဲဆိုတော့လုံးဝချက်တာမျိုးမဟုတ်ဘဲနဲ့မှတ်တဲ့နည်းနေရာကိုမှတ်ပြီးတော့ grammar ရဲ့သဘောတရားကိုလုံးဝအပြည့်ဝနားလေအောင်လုပ်ရမှာပေါ့နော်ဆယ်။အဲ့လိုမျိုးဆိုတော့အဲ့ grammar ရဲ့သဘောတရားကိုလုံးဝအပြည့်ဝနားလေသွားမယ်ဆိုရင် grammar ပိုင်းလည်းလုံးဝ easy okay ဒါ JLPT အတွက်ပြင်ဆင်ရမှာ ਈ ပေါ့နော် JLPT အတွက်အခု grammar ပိုင်းကအခုစဉ်းစားပြောချင်တာကိုခုနားလေတလောက်ပြောရမယ်ဆိုရင်ဒါကကျောင်းသားတွေကိုပြောပြအောင်လေဖောင်တွေကို grammar ရဲ့ဖောင်တွေကိုအဓိကမှတ်ပြီးသွားရဲ့သူချင်းချက်တွေချူရင်းချက်တွေ point တွေကိုအဓိကသွားကြည့်ချင်တာပေါ့နော်
အဲ့လိုပုံစံမျိုးနော်အဲ့တော့ vocal fine ကကြတော့ဒီအဲစက်နီရောအဲ့လိုတည်တန့်ရှိသေးလား vocal fine ဆိုရင်ဈေးရုံကတော့ဘယ်လိုပြောရမလဲ vocal ကမန်လည်းပြောရရင်ကိုကအကြောင်းသားများစွာကြက်လိုက်တယ်ဟာ vocal ဒီကြက်ခဲဒီနေ့ဒီအခန်းကြက်ခဲကြက်တယ်ဒါပေမဲ့ဘာပြဿနာလဲဆိုတော့ကြက်ပြင်ရတယ်ဒါပေမဲ့အဓိကကနောက်ပြန်ပြီးတော့နှစ်ရက်သုံးရက်လောက်နေမိသွားတယ်အဓိကအဲ့ဒီအဓိကပြဿနာကဘာလဲဆိုတော့ကြက်ရပြီးသား vocal တီကိုပြန်ပြီးတော့ကိုက remind လုပ်ရတယ်အဲ့တော့ blue remind လုပ်လို့ရတယ်ဆိုတော့ညသွားပြီးအကြောင်းသားအများစုအိမ်ထဲမှာအနည်းဆုံးမိဘချောင်းတွေကိုဝင်မယ်ဝင်ပြီးရင်ပါလဲဆိုတော့ you get it တာတော့အနည်းဆုံးကင်ပါပဲကြည့်ရနော်ကင်ပြီဆိုလို့ရှိရင်ဆဲတော့က f4 လေးပဲမှာဆိုရင်လေးစုပ်ကိုဒီမို့တိထားမယ်ပေါ့အဲ့လို vocal ကိုကျတဲ့အချိန်မှာအော် you get it တာကကင်ရင်လေးစုပ်ကိုအဲ့လိုပြောလိုက်တယ်ဆိုလို့ရှိရင်ရပြီးသား vocal ကလည်းလုံးဝရပြီးသားဖြစ်သွားမယ် remind လုပ်ပြီးသားလည်းဖြစ်သွားမယ်နော်အဲ့ဒါ vocab ကျတဲ့အပိုင်းအဲ့တော့ vocab တင်လည်းမဟုတ်ဘဲနဲ့ဆောစောသေးပြောခဲ့လို့ grammar ဘိုင်းမှာ grammar လည်းအဲ့လိုပဲ grammar ကိုကိုကနားလည်ထားတယ်နောက်ထပ်အဲ့ဒီရထားတဲ့ vocab နဲ့ grammar ကိုပြန်ပေါင်းလိုက်တယ်ဆိုလို့ရှိရင်လုံးဝ grammar of vocab for easy ဥပမာထပ်သေးပါဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီကိတ္တာလည်းမှာအမျိုးမျိုးသောစားစရာတွေရှိတယ်ဆိုတော့ lei so ko ni iro iro na tha bai mon no ka adimas to you means ne ဆိုတော့ပြောချင်တာဒါဆိုရင်အဲ့လိုကျလိုက်တယ်ဆိုရင် vocab ကို grammar ကိုလုံးဝရပါလေအဲ့တော့နှစ်ခုပေါင်းပြီးတော့တစ်ချက်ခုနဲ့ဖြည့်နှစ်ချက်ပြည့်အဲ့လိုပုံစံမျိုးပေါ့နော်အဲ့ grammar နဲ့ vocab နဲ့ပေါင်းပြီးကြက်တာကဒါမှန်ထပ်ပို့ပြီးတော့အချင်းကုန်နဲ့တက်တာအဲ့မင်းနဲ့ဆန်လို့နော် grammar တက်တက် vocab ကြက်နေရတဲ့ဆိုင်ရင်နှစ်ခုပေါင်းပြီးကြက်လိုက်တော့နော်အဲ့နှစ်နာရီလောက်ကြက်ရမယ်အပိုင်းကိုတစ်နာရီလောက်နဲ့ပြီးသွားနိုင်တာအဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးလေရှိမယ်နောက်ချောကိုင်းအတွက်ချောကိုင်းက listening ပေါ့နော် listening အတွက်ကတော့သူကအဲသူစစ်စစ်အမြဲလုပ်နေကြပြီးစာတော့ shadowing တက်စင် shadowing ကသူအရှိကကျွန်မပြောပါတော့ကျွန်မပြောရဲ့ကိစ္စကိုနောက်ကနေပြီးလိုက်ပြီးတော့ကိုနားထောင်နားလေတလောက်နောက်သူပြောပါတော့နားလေတလောက်လိုက်ပြောတယ်ဘယ်လိုပုံစံမျိုးအဲနောက်ဆုံး GPT မှာကြားရမယ်စကားတစ်ခုရှိတယ်ဘာလဲဆိုရင် Thank you guys ကလာ sample ရှိမှရှိုးအဲ့တော့အတန်ကြားပါလိမ့်မယ်ဘာလို့လဲဆိုရင်အဲ့ GPT စစ်တာပေါ့နော်အတန်စစ်တဲ့အတန်မျိုးပေါ့နော်အဲ့လိုကျွန်မပြောနေတဲ့စကားကိုနောက်ကနေပြီးလိုက်လိုက်ပြောတာကဒါ speaking အတွက်လည်းကောင်းတယ်ပြင်နောက် listening အတွက်လည်းအများကြီးကိုထောက်ကူဖြစ်ပါတယ်နောက်အဲ့လိုမျိုးပေါ့အဲ့ဒီ GPT နီးလာရေဆိုရင် listening အတွက်စဉ်းစားပေးတာတွေကိုလေ့ကျင့်ရမလဲ၊ဗင်သားတွေကိုသွားပြီးတော့တော့ဘေးရာကိုရှာရမလဲ၊ဘယ် website တွေရှိလဲဆိုရင်ဒါက YouTube မှာဆိုရင်ဒီလို and for listening ဆိုပြီးတော့ရိုက်ချလိုက်ရင်တော့ GPT and for listening ဆိုပြီးတော့ရှာလိုက်ရင်ဆိုရင်အများကြီးပေါ်လာပါတယ်။နောက်အဲစဉ်းစားမှု advantage ကနေပြီးတော့လေမြန်ဆန်တို့အတွက် page လေးတစ်ခုလုပ်ပေးထားပါတယ်။တော့ YouTube ကနေပြီးတော့ advantage page လေးပါ။အဲ့ဒါကတော့အဲ့ကနေကြည့်ပြီးတော့လေးလာလို့ရဟုတ်တယ်ဟုတ်တယ်အဲ့ကနေကြည့်ပြီးတော့လေးလာလို့ရပါတယ်ဒါဒီနေ့ဆန်တို့အတွက်အကျိုးတစ်ခုခုရအောင်လို့ပေါ့နော်စီစီဘက်ကနေပြီးတော့ page လေးဖွင့်ပြီးထားတာပါဒါပါအဲ့တော့ဒါလေးဆိုတော့အဲ့တော့စီစဉ်ပြောချင်တာကအာဆဲရို advantage မှာလည်းပဲ YouTube မှာကျောင်းသားတွေ listening အတွက်အသင်ပြဖို့အတွက် YouTube channel ထားထားတယ်အဲ့ဒီမှာသွားပြီးတော့ listening အတွက်ကိုက learn ရှုလို့လို့ရ learn ရှုလို့လို့လည်းရပါတယ်ဟုတ်ပါတယ်အဲ့တော့အခုတို့ဒါကပြင်ဆင်နီးပေါ့နော်ပြင်ဆင်နီးပြီးသားရင်စီစီတို့ဒီအဲ GPT ဆောင်ဝင်နီးလာရင်နီးလာတယ်ဘာကြီးလောက်ကမလဲပေါ့နော်ဘာကြီးလောက်ကမလဲဆိုတော့အဲတို့ဒီလောက်ကမလဲဆိုတာမတိုင်ခင်မျက်စံတို့ပြောပါလေကိုကြည့်ကြအောင်နော်ခဏလေးပါနော်ခဏလေးကဟဲ့အဲမင်းတို့မီးဒီကကဘာလဲဆိုတော့ဟဲ့ဆဲကဘာလဲဆိုတော့အဓိကကဒီနေ့ပြောသွားမှာက GPT ရဲ့ MFP စီမင်းတွေကိုဒီစာပြောသွားမှာပေါ့နော်အဲ့တော့ MFP စီမင်းတွေကိုဒီစာလုံးဝအတိပို့အတွက်အဲဒီမှာဆဲတို့ live PhD ဒီစာ map ရှင်းပြလို့ဒီစာနားထောင်နိုင်တယ်အဲ့တော့နားထောင်ရင်းနဲ့လည်းပဲဒီ live ကို like and share လုပ်လို့ရတယ်ပေါ့နော်ဟေး like and share လုပ်လို့ရပါတယ်ဆိုတော့အဲ့တော့ဒီ GPT တော့ပြင်ဆင်ပုံလေးဆဲတို့တကယ်ကိုကြုံတွေ့ခဲ့ရတဲ့ရှိရတဲ့အဖြစ်အပျက်ကလေးလည်းပြပြအောင်ပါဟဲ့တော့အဲ့တော့ဒါနဲ့မှဆဲတို့က UFN ကြောင်းလို့ဆိုတော့အာဘယ်လိုပြရမလဲကြောင်းပါပဲလို့ပြောဆောင်ဘက်တော့ဘယ်လိုပြင်ဆင်ရဲ့လဲကျောင်းသူရွေးဖန်ကျောင်းသူတရားနေ။အမောရွေးဖန်ကျောင်းသူတရားနေနဲ့လေ GPT ကဖြည့်ရပါတယ်။ဒီလိုနေနေဆိုရင်လေ။အဲ့တော့ကိုယ့်ရဲ့ level ကိုစစ်တာပဲဖြစ်ဖြစ်နောက်ကိုယ့်အရေးချင်းကိုဖြည့်ချင်တာဖြစ်ဖြစ် GPT ကချင်းဒီကိုဖြည့်ဖြည့်ပါတယ်။အဲ့တော့ဘယ်ပြောမလဲ။အဲတို့ကျောင်းမှာကအမြင်နဲ့6နာရီလောက်ကအမြင်ဂျပန်သားကြီးပဲတင်နေရ။ဂျပန်သားကြီးပဲတင်နေရောဘယ်လိုပြောမလဲ။တာမန်လူထက်တော့နည်းနည်းလေးပို့ပြီးတော့ထိတွေ့ဖြစ်တာဖြစ်တဲ့အတွက်ဒါကအရင်ကြီးတော့မခက်ဘူးလို့ပြောရမှာပေါ့ဒါပေမဲ့အဲခန်းကြီးတို့ grammar ဘိုင်းတော့ကြာတော့အတူတူပါပဲသိကြရတာစသီရိုအနေနဲ့လေနော်အဲတော့ခုနကစသီပြောခဲ့တဲ့ grammar ပုံစံလေးတွေနော်အဓိကတော့နီးလာမယ်ဆိုရင် point လေးတွေကိုအဓိကမှတ်တာအဲတော့ grammar ကကဲထားပါတော့တစ်ခုခုပေါ့ grammar ကောင်းစဉ်တစ်ခုခုဒီ grammar ကောင်းစဉ်အတိတ်ပဲပါလေပြီးတော့ရင်ဒီ grammar ကောင်းစဉ်ကိုဘယ်လိုမျိုးမှတ်တာလဲသူ့ရဲ့အဲသူ့ရဲ့ချွေးရင်းချက်တွေ
ဒါရင် तू ကတော့ဘယ်လိုပုံစံလေးမှာပညာလေးမှာဘယ်လိုပုံစံလေးသုံးလဲအဲ့လိုဓာလေးကိုနီးလာရင်အကုန်လုံးကြက်နေရတဲ့ဆိုင်ရင်ဓာလေးကိုခေါင်းစည်လေးတွေဝဲကြည့်ကြည့်ပြီးတော့အဓာလေးကဒီလိုသုံးလဲဓာလေးကဒီလိုသုံးလဲဆိုပြီးတော့အဲ့လိုမျိုးကြက်သွားတာပို့ပြီးတော့စသီးတွဲဆိုရင်တော့ပို့ပြီးတော့အထောက်အကူဖြစ်တဲ့အပြင်ပို့ပြီးတော့လည်းမြန်မြန်ရရည်ပြီးပေါ့နီးလာမှာတော့အဲ့လိုမျိုးပုံစံလေးခက်ခဲပါတယ်ခန်းကြီးကတော့ပုံမှန်တိုင်းပဲပေါ့နော်အကုန်ကြက်ကတော့ခန်းကြီးကတော့နော် Now ဒါဆိုရင်ဆင်းရဲကြောင်းကြတော့ပြောချင်တာအာခန်းကြီးကိုရဖို့ဆိုလို့ရှိရင်အခေါက်ပေါက်ကကဖက်ပြတာမျိုးတွေ့ပြတဲ့တာမျိုးအဲဒါဆိုရင်အရှင်းပြသားမှာပေါ့နော်ဟုတ်တယ်ပေါ့အများကြီးတွေ့နေရကောင်းနေပါပဲနော်မဟုတ်အဲ့တော့ comment တွေဖက်ကြည့်အောင်နော် GPT အတွက်တဲ့မိခွန်းအောင်တည်တန့်တင်ပြလာဆင်စစ်အော်အဲ့ဒါဆိုလို့ရှိရင်ဘယ်လိုပြမလဲဆဲတို့ဒီခွန်းလာပိုင်းအမိမှာအဲဆဲတို့ကြောင်းဝင်နေပဲအဲမိခွန်းဟောင်းကိုမိခွန်းဟောင်းလုတ်ပြီးမှ live ရှိတယ် every live မှာလည်းပဲအခုလိုပြောဆဲတို့ဒီကိုစောင့်ကြည့်နေတဲ့ GPT live live လုပ်လို့ရတယ်ပေါ့နော်ဒီကောင်ဟောင်းတော့အများဆုံးကတော့စီစီကော9နှစ်6နှစ်လောက်ထိကအခုတလူလုံးနိုင်ရေလုံးနိုင်စလောက်လုပ်ပြီးကောင်းနေပါလေ။ဘာလို့လဲဆိုရင်စီစီက JPD မိကုန်းဟောင်းပုံစံကကြောက်တာမျိုးရှိပါဘူးကြည့်ဒီပေါ့နော်။ကြောက်တာမျိုးရှိရတဲ့အတွက်အများကြီးပြောင်းမမှာမဟုတ်ပါဘူး။အဲ့အတွက်ပြောဖြစ်နိုင်ရင်တော့မိကုန်းဟောင်းလေးကိုလေ့ကျင့်တာကောင်းပါလေ။အစိုးရရဲ့ဂျိုးကြီးလေ့ကျင့်တာပေါ့နော်။အဲ့တော့ဆောင်းမွေးဖြေကန်နေတော့အခုဆိုရင်တလားကြောပဲကျွန်တော်ကဆိုတော့အခုချိန်လေးကစပြီးလေ့ကျင့်တင်ပါပြီပြောရမယ်ဆိုရင်တော့နော်။အခုချိန်လေးကစပြီးလေ့ကျင့်ပြီးတော့ဒါက JLD ဖြေတဲ့အချိန်မှာလေဒါကအရင်တော့လေ့ကျင့်နေပြီးသားဖြစ်တဲ့အတွက်လုံးဝဒါအောင်မားဒီအောင်ဒီလိုမျိုးဖြေခဲ့တာပဲ။နော်ဒီပုံစံဖြေခဲ့ရမယ်ဆိုပြီးတော့မိကုန်းကိုလည်းရင်းနှီးနေရပြီးပို့ပြီးတော့လည်းအဆင်ပြေပါတယ်ဖြေနေရမှာလေ။ရမ်းညံနေရတာကအဲတော့ဘယ်လိုပါ။အဲတောင်းမှာဒေတန်းလေးတက်လို့ရလေ။เจ้ามาก็ทีนี้โกดิสิตันดิสิพลัสแอนด์ไฟเตอร์เลยขึ้นไปบิโกเนาะดิสิพลัสแอนด์ไฟเตอร์แล้วเจ้าโกซะทีนี้เจ้าโกดิอเปญตินันตัดฉินเนี่ยซะทีนี้อเปญตินันตัดฉินเลยสุริยော့ต้องสุริยกะเลด้วยสุริยเนี่ยอเปญตินันนี่ขึ้นไปบิแอนฟอร์ดันโนเนาะแอนไฟเตอร์โนโดยรวมเนี่ยขึ้นไปบิแล้วแอนฟอร์ดันนี่สุริยเลยยาบิสปีกิ้งดันสปีกิ้งดัน SC1 SC2 อะไรเหมือนหายเลยขึ้นไปสปีกิ้งดันนะซันโนสปีกิ้งโกอติกาลิจินเลยสุริยเนี่ยสปีกิ้งดันนี่ရှိပါတယ်ဟုတ် speaking that detail လေးချင်တဲ့လူတွေနဲ့ speaking class ရှိတယ်ပေါ့နော်။ဟုတ်အလကားတင်ပြမှလားဆင်စစ်အတန်းပေါ့နော်။ဟောဟိုဟာက JLPD မိခွန်းဟောင်းလုတ်ပြီးတာကတော့ဆယ် live လုတ်ပြီးမှာပေါ့နော်။ live ဖြေပြပြီးမှာဒါပေမဲ့အတန်းတွေကတော့မှာလေပြ။JLPD ကမင်းနဲ့ဆောင်ကိုင်တော့ကြောက်ဆန်ရပုံမှန်လုံးလောက်လာဆန်စီတော့လုံးမပါဘူး။ဒါကတော်တော်များများကိုစသီးကိုတော့လုံးဝမိခွန်းဆောင်ထုတ်တဲ့ဖက်စာပေါ့နော်ဖက်စာကိုဘိုင်းစာထုတ်တဲ့အချိန်မှာလုံးဝနော်ခဏခဏကို revise လုပ်တယ်ပြီးတော့ရင်အဲသူပြန်ပြီးတော့လိုတဲ့ဟာကြီးလည်းထည့်တယ်ပြီးတော့မင်းနောက်စာတွေအကုန်လုံးပေါ့နော် reference တွေအကုန်လုံးကိုယူပြီးတော့အများကြီးလုပ်ပြီးထားတာဖြစ်တဲ့အတွက်တော့ဒီတစ်ခုလေးနဲ့လုံးလောက်ပါတယ်ဆိုတော့ page နဲ့ page နဲ့ n5 level point တွေအားလုံးထည့်ထားပြီးတာပေါ့နော်အဲ့ဒီအတွက်လုံးဝ digest လုံးလောက်ပါတယ် morning ပဲ CD ပြောပါအဲ့တော့အရင်ကို share လုပ်ပေးချင်လို့ပါဟဲ့ဟဲ့ကဲမအပြင်းတင်နဲ့ကွန်မန့်လေလူနေနေတာဆိုဆောင်းရင်းနဲ့ကွန်မန့်လေးဖိုင်နေစဉ်းပြီးပြန်ဖြည့်ပြပါမယ်နော်အပြင်းတင်နဲ့ကစဉ်းပြီးအခုဒီဗဟန်မျိုးကုတ်ကိုင်းမှတ်တိုင်ပေါ့နော်ကုတ်ကိုင်းမှတ်တိုင်ကနေလာရင်လည်းရတယ်နော်ဟိုဘက်ကဟာမင်းတင်မှတ်တိုင်မှာရှင်းရင်လည်းရပါတယ်တို့တစ်ခုဖြစ်ထားရမှာရှိရပါအဲ့တော့ပြောရမယ်ဆိုရင်ပလဲကွန်တို့ဟုတ်ဆိုပလဲကွန်တို့နော်ပလဲကွန်တို့အဲဆက်နံလောက်ပေါ့နော်ဆက်နံလောက်ပါအဲ့တော့အမှန်ရှိပါတယ်ဟဲ့မာကွန်မန့်လူနေနေတာဆိုတော့ဆောင်းရင်းနဲ့နောက်ထပ်တခြား point လေးဆက်ပြောပြအောင်။အဲ့တော့စသီးကိုဒီတစ်ခါဖြေရတဲ့အကြောင်းလေးပြောပါမယ်။စသီး GLPD N3 ဖြေတော့ပါတော့။ N3 ဖြေတော့ဆိုရင်ကိုကလည်းเนาะပြင်လာလဲပါတာပေါ့နော်။ပြင်လာလဲပါတော့ကြိုပြီးတော့နေရာကိုမစုံစမ်းဖြစ်လိုက်ဘူး။အဲ့တော့ဒါကတော့ဒီနေရာမှာဖြေမှနေရာတော့တည်လိုက်တယ်။ဒါပေမဲ့နေရာကိုသွားရင်အဲ့နေရာကိုသွားရင်ဘယ်လိုသွားရလဲ။ဘယ်လိုပုံစံသွားရလဲ။ဘယ်ချိန်မှာကပိတ်တယ်လဲ။အဲ့လိုပါယူဒီစားမစုံစမ်းဖြစ်တဲ့အတွက်အဲ့ဒီတော့ဆိုရင်အစိုးရထသွားတော့အဲ့ဒီကအထူးထူးတန်တန်ကပိတ်တယ်။ကပိတော်မလီပြေးလိုက်ရတာဆိုတော့တော်တော်မောရတယ်။ဒါမဲ့လည်းတော်တိရပေါ့။မိလိုက်တယ်ပေါ့ပြောရမယ်ဆိုရင်နော်။အဲ့လိုမျိုးပေါ့။မင်းနဲ့ဆန်တို့လည်းထားတယ်ဒီဒါဆက်စီကိုကိုယ်တိုင်ကြုံခဲ့ရတဲ့အခက်အခဲဖြစ်တဲ့အတွက်မင်းနဲ့ဆန်တို့ကလေးကြိုင်ဘယ်လိုမျိုးလုပ်မလဲ။အဓိကအပြင်ဆက်စီရ register suggest ပေးချင်တာကတော့တို့ကိုဖြေမဲ့နေရာကိုတည်တည်ချာချာစုံစမ်းမယ်။ဘာကားစီးပါရင်ရောက်တယ်။ဘာဖြစ်ဖြစ်ကိုကနော်နေနေစုံမနေရဖြစ်တဲ့အတွက်ကိုဖြစ်မဲ့နေရလည်းဘယ်လိုနေရကြမယ်မှမသိသေးဘူးပေါ့နော်အဲ့လိုအခြေအနေမျိုးမှာဆိုရင်အဲကိုဖြစ်မဲ့နေရတိချစုံမဲ့ဒီမှာဘာသာစီရောက်တယ်ဒီတိုင်းရင်ကိုကဘယ်နှစ်နာရီလောက်ထပြီးသွားရင်ရောက်တယ်အဲဘယ်နှစ်နာရီလောက်ထပြီးသွားရင်အစီအစီလောက်တယ်ဆိုတော့ကြိုပြီးတော့အဲစဉ်းစားထားတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးပါအဲဆိုစက်ဘယ်လိုပြရမလဲဆောင်းပွဲတိချတာပြင်ဆင်ရမယ့်ပုံစံပေါ့ဆောင်းပွဲမှာဆောင်းပွဲနီးလာပြီဆိုရင်ဆောင်းပွဲဖြည့်ပင်းနေမှာကိုဘယ်လိုပြင်ဆင်ရမလဲဆိုတာစဉ်းစားကြည့်ကြတော့အဲ့တော့ဘာလဲဆိုလို့ရှိရင်အတိအကနောက်တစ်ခုအရေးကြီးတာကဘာလဲဆိုလို့ရှိရင်ဆောင်းမွေးဖြစ်မယ်နေ့မတိုင်ခင်မှာနေရာကိုကြိုရှာထားရမယ်။
ပြီးတော့ဖြည့်မင်းနေမှာလည်းပဲနေရာကိုဖြည့်ရမယ့်နေရာကိုအနည်းဆုံးနိုင်ွယ်ဆောပြီးရောက်ထားရမှာပေါ့နော်မဟုတ်လို့ရှိရင်ကိုကဆောပြီးမရောက်ထားဘူးဆိုလို့ရှိရင်အတန်းလေးရောက်မှဘယ်လိုပြောရမလဲလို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 နေရပြီးသားဆိုင်လေကိုကမေ့ွားတဲ့ပေါ့နော်ဘာဖြည့်လို့ဖြည့်ရမယ်မသိဘူးဆိုတော့အဲ့လိုမဖြည့်ရအောင်အဲ့တော့ပြင်ဆင်ရမယ့်အဓိကအရေးကြီးဆုံးချက်ကနေရာကြိုရှာထားရပါမယ်ရှာထားပြီးရင်လည်းဖြည့်မင်းနေမှာဖြည့်မင်းအချိန်မတိုင်ခင်အနည်းဆုံးနိုင်ွယ်ဆောပြီးတော့ရောက်ထားရဟုတ်ပါတယ်အဲ့ဒါမှဆက်လို့ easy ဖြစ်နေမှာဟုတ်ဆိုစစ်စစ်ဆက်စစ်လို့ဖြစ်နေပါလေစစ်စစ်တော့ဘယ်လိုဖြစ်ခဲ့လဲစစ်စစ်ကမိတော့တောင်းမဲချိန်ကိုပဲသူကားလည်းမကားကြောက်သွားပြီးတော့လုံးဝဘယ်လိုပြော15မိနစ်လောက်နေမှရောက်သွားတော့တော်တော်လေးပြေးလိုက်ရတာပေါ့အဲ့ဘက်ကိုရောက်ဖို့အရင်ကတ်သွားပါနော်အရင်ကတ်သွားဟုတ်တယ်အရင်ကလုံးဝလေအဲခင်းချိုစတေသူတော်တော်များများစားရတော်တော်များများမိသွားဆိုတော့အဲ့ကျောင်းသားတွေနေလဲအဲ့လိုမျိုးဇူးစစ်စစ်လိုမျိုးမဖြစ်ရအောင်ဆိုတော့နိုင်ဝဲကြိုသွားဖို့နိုင်ဝဲကြိုပြီးတော့ဆော့ရဖို့အရေးကြီးတယ်နောက်ပြီးတော့နေရာကိုလည်းကြိုတည်ထားဖို့အရေးကြီးတယ်ပေါ့ဟုတ်နောက်တစ်ခုအရေးကြီးတာကအဲစီစီတို့မာကြောင်မှာတခါရေဖောင်တင်ရင်တခါရေအာမခန်အာမခန်တတိခန်ကပြားပေါ့နော်တတိခန်ကပြားကယူလာမှရမယ်နော်တတိခန်ကပြားယူလာမယ်နောက်တစ်ခုချက်စာရွက်အဲလိုမျိုးဖောင်ချတယ်အဲဖောင်ပေါ့နော်ဖောင်ကိုလည်းယူလာပါမယ်သူကအဲစတဲ့ဟိုအဝင်အဝင်နေရာပေါ့နော်အဝင်နေရာမှာလည်းတခါရေစစ်တာဖြစ်တဲ့အတွက်အဲ့ဒါမပါလိုက်ဝင်လို့မပြီးပါဘူးအဲ့အတွက်ဒါဟုတ်တော့လုံးဝကျင်းကြီးမမိခင်နေယူသွားပြီပါယူလာခဲ့ပြီပါနော်အဲ့တခုရှိမယ်နောက်အထက်မှာဆိုရင်ဆောင်းမွေးခန်းထဲမှာဘာတွေအခက်အခဲဖြစ်လာလဲဆိုရင်မင်းကတော့ပုံမှန်ခဲတဲ့နေထိတာတော့တည်ပြီးသားဖြစ်မှာပါနော်ခဲတယ်ခဲတယ်ပြင်းနောက်ခဲတယ်ကိုဖြတ်ဖို့အတွက်ခဲပြက်နောက်စားပြေးနေရမှာလည်းခဲတယ်ကိုလုံးဝချင်းချင်းလေးရေးတာကိုအဆင်ပြေပါတယ်နော်ချင်းချင်းလေးရေးရပါမယ်နောက်တခုelectronic PC တွေelectronic pc တွေကမယူဘူးอ่ะယူပါလို့မရပါဘူးအဲဥမာပြင်ရင်မျက်စံ G shock ခိုင်နေကလေးဆိုရင်နည်းနည်းပြဿနာတက်နိုင်ပါတယ် G shock ဆိုရင်ဒါ electronic pc လို့သတ်မှတ်တာဖြစ်တဲ့အတွက်ဘယ်လိုပြောရမလဲ electronic ကိုကနိုင်ခဏခဏကြီးတက်တဲ့သူဆိုရင် G shock မဟုတ်ခင်နဲ့တာမန် electronic မဟုတ်တဲ့နိုင်ပေါ့တာမန်နိုင်ရေးယူပါတာကိုသိပြီးပါလိမ့်မယ်အဲ့လိုခိုင်ရေးလည်းနည်းနည်းသတိထားပြီးပေါ့နော်အဲ့လိုလေးရှိမယ်ဟိုင်ဒါဆိုရင်ဆေးအမသတိထားမှာလုံးဝလက်လက်စပစ္စည်းတွေယူသွားလို့မရဘူးပေါ့နော်လုံးဝလက်စပစ္စည်းယူသွားလို့မရဘူးပေးလည်းမဝင်ဘူးပေါ့အဲ့ဒါကြီးနဲ့ဒီစစ်တီးပြင်မှာချုပ်ခဲ့ရတယ်။အဲ့ဒါကိုပေးမှုဝင်ပေါ့နော်အဲ့လိုပုံစံမျိုးပါ။ဒါပေမဲ့ဖုန်းကတော့မိန်းကလည်းဘယ်လိုပြောအောင်ယူသွားကြမှာယူသွားကြမှာဆိုတော့ပုံမှန်ဆိုရင်တော့သူကဘာလို့ခိုင်းတာလဲဆိုရင်စက်ပိတ်ခိုင်းတာဖြစ်ဖြစ်ဒီတိုင်းလေးရင်တင်ခိုင်းတာဖြစ်ဖြစ်နောက်ဆိုင်လန့်လုပ်ခိုင်းတာဖြစ်ဖြစ်အဲ့လိုမျိုးလုပ်ခိုင်းပါတယ်နော်အဲ့တော့အဲ့ဒါကိုမပြတ်မကွက်ပဲလုပ်ပေးကြပါအဲ့လိုဆိုရင် listening နားထောင်နေတဲ့နားထောင်နေချိန်ဒီလိုမျိုးကြောက်ရွံ့ဖုန်းကထလာရဆိုရင်ဒါသူများရဲ့တော့လည်းအနောက်ချက်ဖြစ်နိုင်တယ်ပေါ့အဲ့လိုပုံစံမျိုးလည်းဖြစ်နိုင်တယ်ပါ။ဟုတ်ဒါဆိုရင်ဆိုင်ဆောင်ဝတ်ခင်ရကြတော့ဖီတာကြတော့အဓိကအကြောင်းသားတွေသတိထားမှာတူဘီခဲတန်ခဲတန်နေပေါ့နော်ခဲသားခဲတန်နေဘောပင်နေမဟုတ်ပင်နေအဲဘယ်လိုပြရမလဲတူဘီခဲတန်လိုမျိုးတင်းတင်းနဲ့နဲ့တင်းတင်းပုံစံနဲ့ဝိုက်ရမှာပေါ့သူကအာဖြည့်ရမဲ့ပုံစံကရွေးချယ်ရမှာ1-3-4ဆိုတဲ့1-3-4ကိုအဖြည့်မှန်တစ်ခုကိုမှန်အောင်ဝိုက်ပြီးတော့ချစ်ပေးရမှာပေါ့နော်ဆိုတော့တူဘီခဲတန်တစ်ချောင်းပါဝိုက်ရင်လုံးလောက်ပါပြီအဲဒီမှာ DLPD အမှတ်ကအောင်ဘယ်လိုလေ့လာမလဲဆိုတော့အဓိကတော့အခုကစာရင်းစာလုပ်ပါတော့အခုကစာရင်းစာလုပ်ဖို့လိုပါပြီအဲ့တော့ဒီကဒါအရင်ကို push ဖြစ်နိုင်နေဆိုပေမဲ့လည်းဒါစာလုပ်ဖို့လိုနေတဲ့အချိန်မှာဘာလို့လဲဆိုရင်တက်လာပဲလိုပါတော့လေအဲ့တော့အစာကိုလောကတော့ design မမတ်တော့ခေါင်းမှာစာလုပ်ပေးဆိုပြီးတော့တောင်းစီစီစီပြီးတော့စာထပ်လုပ်တာအပေါ်ဆင်းနေပါတယ်နောက်တော့အခုတော့အမီးကအရင်ပြက်နေတာဖြစ်တဲ့အတွက်နော်အော်အမီးပြက်သွားပြီစာနောက်နေ့မှလုပ်တော့အဲ့လိုအချိန်မျိုးပဲလေအဲ့လိုအချိန်မျိုးလေအများကြီးရှိနိုင်တာဖြစ်တဲ့အတွက်နော်မီးပြက်လည်းငါစာလုပ်မယ်နော်ဖြောင်းလိုက်ကုံသွားရဲ့ချီနော်အမေကိုဝေခိုင်းတာပဲဖြောင်းလိုက်အကုန်လုံးကုန်နေကြည့်ပါစာလုပ်မယ်လေအဲ့လိုမျိုးစိတ်ထားပြီးတော့စာလုပ်ပြပါအဲဘာဖြစ် GLPD ကအဲ့လိုမျိုးပေါ့နော်အဲကိုယ့် achievement တစ်ခုဖြစ်နိုင်တာဖြစ်တဲ့အတွက်ဒါကလုံးဝလုံးတဲ့နေရပေါ့နော်အဲ့လိုပုံစံမျိုးပါအဲကိုယ့်ဘာပဲမဆက်သွားမှာရှင်နောက်ထပ်ဆက်ပြောမလားဟုတ်တယ် GLPD form ကအရင်တည်းအခက်လေးဟုတ်တယ်ဟုတ်တယ်အဲ့တော့ရှားပဲပေါ့နော်နောက်ကျသွားရင်ကလေးလေးအများကြီးရှိတယ်နော်စာလုပ်ရှင်သိရှိအောင်ဘယ်လိုလုပ်ရမလဲစာလုပ်ရှင်သိရှိအောင်เออตะดิตรงน่ะတော့ဇာတ်လုပ်ခြင်းတွေရှိအောင်ဘယ်လိုလုပ်လဲဆိုရင်တတိကအဲသူအဲငါဂျပန်သွားခြင်းနဲ့ငါဂျပန်သွားခြင်းနဲ့ငါစာကိုကျင်းတည်လုပ်ကိုလုပ်ပိုင်းရမယ်ဘာလို့လဲဆိုရင်တော့အခုမြန်မာစံတော်ကအကုန်လုံးဂျပန်ကိုသွားခြင်းအောက်တယ်မလားဂျပန်နဲ့ပတ်သက်တဲ့အလုပ်ကိုလုပ်ခြင်းနဲ့ဂျပန်ကိုသွားခြင်းနဲ့ပြီးတော့ငါတာဒီစာကိုဒီ level ကိုငါမအောင်ရင်ငါဂျပန်သွားဖို့ခွင့်ရကနည်းနည်းလေးစုပ်ထုတ်သွားနိုင်တယ်အဲ့လိုမျိုးစဉ်းစားပါအဲ့လိုမျိုးကြီးစဉ်းစားပါတော့ကုန်းနဲ့အောက်ကဘက်ကီကလေးကလည်းအဆန်ပူရင်ရှိမှချော့ဟုတ်ဟဲ့ဆိုတော့အဓိကဆိုတာပြောတာဆဲတို့ဒီ live က
အခုလည်း main point ကိုမပြောသေးဘူးပေါ့နော် main point ကတကယ် main point ကအမှတ်ပေးရှင်းရှင်းကတော့မပြောပါအမှတ်ဒီဘယ်လိုပြီးတယ်အဲဘယ်လိုပုံနဲ့ပြရတယ်အဲ့တော့အမှတ်စင်းကိုပြောမှဖြစ်တဲ့အတွက်အမ်စောင့်နေကြည့်ပေးပါဟုတ်ပြီးတော့ like and share လည်းလုပ်လို့ရတယ်နော်ဟုတ်စောင့်နေကြည့်ရင်ကြည့်ကြပါအောင်ဆက်ပြီးတော့ဆက်ပြီးရလာခဲ့ပါသူနည်းကြည့်ပေးပါမယ်ဆက်ပြီးကြည့်တဲ့တော့ advantage ကိုလည်းလာခဲ့လို့ရပါတယ်ဆက်ပြီး advantage category sense ဆက်စီအကုန်လုံး why me ကြည့်ပေးပါမယ်ဒီစားပါတော့။အော်ဆောဆောအဲပြောလေ grammar လေ့ကျင့်တဲ့ပိုင်းမှာဒီကျောင်းမှာကျတော့လုံအောင် grammar ပိုင်းဒီကျောင်းသားတွေ event avenger တွေကိုဒီ land shoe တွေလည်းလုပ်ပေးတယ်။အဲ့လိုလုပ်ပေးတယ်ဆိုတော့ avenger ကျောင်းသားတွေကတော့ခုနလပိုင်းဆောက်ွက်တဲ့လုံအောင် easy ။အော်လုံအောင် easy ဖြစ် easy ဖြစ်ပါရဲ့နော်။ဟုတ်ကဲ့။ဒီ easy ဒီပဲဆိုပြီးတော့ဒီမှာအဲဆောင်လုပ်ချင်မှုစသည်ဆိုပြီးတော့မြင်နေရပါတယ်။အဲ့တော့နောက်ဒီခါဆိုရင်စသည်ကိုအဓိကအချက်လေးကိုတော့ကြည့်အောင်နော်။ဟုတ်အဓိကချက်ကလေးကတော့အမှတ်ပေးနည်းပါအမှတ်ပေးနည်းကသူကအရင်အရင်ဆုံးသူတို့ဒီ target တော်မှာတော့ GPTN4 ပေါ့နော် N4 ကိုအဓိကအပိုင်း3ပိုင်းတော်မှာပါအပိုင်း3ပိုင်းကပထမဆုံးအပိုင်း emoji ကိုအပိုင်းနောက်တစ်ခုကကျတော့ reading token နော် token နဲ့ grammar နဲ့ပေါင်းထားတဲ့အပိုင်းနောက်ဆုံးတစ်ပိုင်းကကျတော့ talk listening ပိုင်းပါအဲ့တော့အရင်ဆုံး emoji ကိုပိုင်းနဲ့ပတ်သက်ပြီးတော့သူက emoji ကိုပိုင်းမှာဘာဖြစ်ရလဲဆိုရင်ခန်းကြီးနဲ့နော်focus နဲ့တစ်ခုပေါင်းကြည့်ရပါတယ်။အဲ့နှစ်ခုပေါင်းကြည့်ရတဲ့အတွက်ခန်းကြီး focus နှစ်ခုပေါင်းလို့သူကအလုံးပေါင်း35ပုတ်မိရပါ။တော့35ပုတ်တစ်ပုတ်ကိုတမှတ်တော့မှာ။တစ်ပုတ်ကိုတမှတ်တော့35ပုတ်မိပါတယ်။အဲ့တော့ဒါကသူကပထမပိုင်းမှာစာပြေချင်းရှိပါတယ်။စာပြေချင်းကမိနစ်30ပါ။ပထမပိုင်း35ပုတ်ကိုစာပြေချင်းမိနစ်30ပြီးထားတယ်။နောက်ဒုတိယပိုင်းအတွက်ဆိုရင်တော့ဒုတိယပိုင်းက reading by ဆိုတာကအရှိကဘုံဘိုးနဲ့ reading နဲ့နှစ်ခုပေါင်းထားတာပါเนาะအဲ့တော့ဘုံဘိုးနဲ့ reading မှာအရင်ဆုံးminute ပေါ့စာပြေချိန် minute ကတော့အလုံးမှာ minute 60ပါ60ဆိုတာကဒါပြောမယ်ဆိုရင်မှတ်မိပါအောင်နည်းစံလို့เนาะအဲမှတ်မိပါအောင်ဆိုတာကဒါအသေးချာလုတ်ထားတဲ့ကလေးဆိုရင်တော့ပြီးပါတယ်ဒါပေမဲ့အသေးချာမလုတ်ထားတဲ့ကလေးဆိုရင်မှတ်မိနိုင်တာဖြစ်တဲ့အတွက်ဒါလေးကိုနည်းနည်းလေးဒုတိယပိုင်းလေးကိုနည်းနည်းလေး serious ထားပြီးတော့เนาะဖြည့်နေချင်ပါတယ်အဓိကကတော့နောက်အမှတ်ပေးနည်းကတော့ဒုတိယပိုင်းမှာဆိုရင်ဒီလို25ပေါ့နော်ပထမပိုင်းနံပါတ်1ကနေပြီး25ကြီးရှိပါတယ်25ကြီးကဒါက25ပုတ်ကိုတပုတ်ကိုတမန်တော့ပြီးတယ်နောက်တစ်ခု26ကနေပြီးတော့နောက်35ပေါ့နော်26ကနေပြီး35ကြီးက၄မှတ်တန်လေးပါ၄မှတ်တန်တပုတ်ကို၄မှတ်ပြီးပါတယ်အဲ့လိုမျိုး၄မှတ်ပြီးတာဖြစ်တဲ့အတွက်နော်အဲဒုတိယပိုင်းမှာဆိုရင်ဒီလိုအရှိက25ပုတ်နဲ့ဒါ၄မှတ်တန်ကအလုံးပေါင်း10ပုတ်ဖြစ်သွားမှာပေါ့26ပိုင်း35ဆိုတော့ဟုတ်တယ်နော်အဲ့တော့40ပြီ40ဖြစ်သွားနော်အရှိကဘယ်နှမှတ်လဲ25မှတ်အဲ့တော့အလုံးပေါင်း65မှတ်အမှအပေါ်မှာဇီရို35မှတ်ပထမပိုင်းမှာ35မှတ်ဟုတ်တယ်เนาะအဲ့တော့35နဲ့65နဲ့ပေါင်းလိုက်တော့အလုံးပေါင်း100အဲ့တော့100ကိုဖြည့်ရတာပါပထမပိုင်းဒုတိယပိုင်းပေါင်းတာက100ကိုဖြည့်ရတာပါဒါပေမဲ့အမှတ်ကြီးကပထမပိုင်းဒုတိယပိုင်းပေါင်းထားတဲ့အမှတ်ကြီးကအလုံးပေါင်း120ပါ120ဖြစ်တဲ့အတွက်သူကဘယ်လိုမျိုးအမှတ်တွက်လဲပေါ့เนาะဘယ်လိုမျိုးမှတ်တွက်လဲဆိုရင်ကိုရထားတဲ့အမှတ်ပထမပိုင်းဒုတိယပိုင်းနှစ်ပိုင်းပေါင်းပြီးတော့ကိုရထားတဲ့အမှတ်ကို100နဲ့စားပါလေ100နဲ့စားပြီးတော့သူတို့ပြီးကျင်တဲ့120နဲ့ချမ်းမြောက်ပါလေအဲ့တော့ပြောချင်တာကစီစီမိနာဆန်ကတကယ်၍တပထမပိုင်းမှာပထမပိုင်းရောဒုတိယပိုင်းပေါင်းပြီးတော့တရားရထားရပဲထားအဲ့တော့တရားနဲ့စားလိုက်တော့အမှတည်ရမယ်ဟုတ်တယ်နော်အညာ120ဆိုတော့120အပြည့်ရတာပါဒါအဲ့လိုပုံစံမျိုးပြီးတာပါဟိဟိုဒါဆိုဒါကလူပြရမလဲအဲမိုကြီးကိုရေးပိုင်းနဲ့ဘုံဘိုးတိုကိုင်းပိုင်းပေါ့နော်နောက်ဆုံးတတိယပိုင်းကျန်သေးတယ်အဲ့ဒါကဘာလဲဆိုတော့တတိယပိုင်းကကျတော့ချိုကိုင်း listening ပိုင်း listening ပိုင်းကကျတော့ဘာလဲဆိုတော့မွန်တိုင်းလေးခုရှိတယ်မွန်တိုင်းလေးခုအဲ့တော့မွန်တိုင်းလေးခုမှာအကြောင်းသားတွေနဲ့မွန်တိုင်းလေးခုရောက်လာပြီဆိုလို့ရှိရင်အမှတ်ပြီးတဲ့ပုံစံကပထမမွန်တိုင်းကဘာလဲဆိုလို့ရှိရင်၃မှတ်တန်၈ပုတ်၃မှတ်တန်၈ပုတ်ဒုတိယမွန်တိုင်းကကျတော့ဘာလဲဆိုလို့ရှိရင်၃မှတ်တန်9ပုတ်နောက်တစ်ခုကနောက်တတိယမြောက်မွန်တိုင်းအဲ့ဒါကျဘာလဲဆိုတော့2မှတ်တန်5ပုတ2မှတ်တန်5ပုတ်နော်အဲ့နောက်ဆုံးမွန်တိုင်းကကျတော့1မှတ်တန်10ပုတ်အဲ့ဆိုတော့အဲ့မှာစစ်စစ်ပေါင်းဘယ်လောက်ဖြစ်သွားမလဲဆိုတော့အလုံးပေါင်းလိုက်ရင်63မှာဖြစ်သွားမယ်။63မှာအစေယူကသူ့ရဲ့ပြီးမဲ့အဲကိုရထားတဲ့63သူကအမှတ်ကတော့စစ်စစ်ပေါင်း63ဒါပေမဲ့ကိုရတဲ့အမှတ်နဲ့အဲ့ဒီ63စားမယ်။စားပြီးတော့မှရလာတဲ့ရလက်ကူမှသူတကယ်ပြီးမဲ့60နဲ့ပြန်မြောက်မယ်။ဒါဆိုလို့ရှိရင်အဲ့မှာချောပိုင်းမှာအမှတ်ရတော့ပေါ့နော်။ဟုတ်ချောပိုင်းအမှတ်ပေါ့နော်။အဲ့နှစ်ခုပေါင်းဆိုရင်ဘုခုဘက်ကဒီပထမပိုင်းဒုတိယပိုင်းပေါင်းတာကအလုံးပေါင်း120စနေဘက်ကဆိုရင်60နှစ်ခုပေါင်းတော့အလုံးပေါင်းမင်းဆိုင်အမှတ်ပြည့်က180ပါ။ဟုတ်180အဲ့တော့အမှတ်လေးကြမ်းမှတ်ကလေးပေါ့နော်။အမှတ်လေးကြမ်းမှတ်ကလေးပြောပြပါမယ်။အကယ်၍ဒီစသီးကိုပြောပြခဲ့တဲ့ဒီအမှတ်တွင်ကိုတိကျနားမလည်လိုက်တာရှင်ပြန်ပြီးလို့ရပါတယ်နော်။စသီးကိုပြန်ပြောပြပေးပါမယ်။အဲ့
အဓိကအခုအမှတ်ပိုင်းပေါ့နော်အမှတ်ပိုင်းမှာတော့ဘယ်လိုမှဘယ်လိုတွက်ထားလဲဆိုရင်ပထမပိုင်းဒုတိယပိုင်းနှစ်ပိုင်းပေါင်းလို့အလုံးပေါင်း130ဘူးပေါ့နော်130ဘူးက38မှတ်ကျော်ရင်ဒါကအမှတ်ရပထမပိုင်းဒုတိယပိုင်းနဲ့ပတ်သက်ပြီးတော့ဟဲ့ဒီတတိယပိုင်းတွေအတွက်ကြတော့ဘယ်နှမှတ်ဆိုရင်တတိယပိုင်းကသူကစုစုပေါင်းပြီးတာကတော့60ဒါပေမဲ့19မှတ်မရရင်မအောင်ဘူးပေါ့19မှတ်ကျော်ပါဘူး19မှတ်ကျော်မှရ19မှတ်ကျော်ဒါပေမဲ့ဆေးနောက်တစ်ခုရှိသေးတယ်အဲ့ဒါပါလဲဆိုတော့အာသူကနှစ်ပိုင်းပထမတစ်ပိုင်းမှာ120အဲ120မှာ38မှာရမှာအောင်မှာဒီချောကိုင်းမှာကျတော့60မှာ19မှာရမှာ19မှာနဲ့အထက်ရမှာအောင်မှာဒါပေမဲ့ပထမနှစ်ခုပေါင်းမှာလေ90မရနိုင်ဘူးဆိုရင် credit ကလုံးဝမအောင်ပါဘူးရမလားဟဲ့ဆိုတော့နည်းနည်းလေးတော့သူကစီမီယာနည်းနည်းရှုပ်တယ်ပေါ့နော်ပထမတစ်ခုမှာ38ရမှာအောင်မယ်ဆိုပေမဲ့ဒုတိယတစ်ခုမှာလည်း19ရမှာအောင်မယ်ဆိုပေမဲ့အဲ့နှစ်ခုပေါင်းတဲ့ရလက်ကလည်းစုစုပေါင်း90ကျော်နေရမှာပေါ့နော်90နဲ့အထက်ရှိနေရမှာဒါမှ5ကခုဖြစ်မှာအောက်ပါနော်ဟဲ့ဆိုတော့အဲ့မြတ်ဆိုင်တိတိချာချာလေးအမှတ်ပေးချင်းလေးကနည်းနည်းလေးရှုပ်တာဖြစ်တဲ့အတွက်တိတိချာချာလေးနားထောင်နေနော်အကယ်၍တော့နောက်တကယ်နားမလည်ဘူးဆိုလို့ရှင်ဆဲတို့ comment တွေမှာပြန်မှတ်ပေးလို့ရနော်တို့ခင်ကြီးပိုင်းအားနည်းနေလို့လည်းဘယ်လိုလေ့လာပေးရခင်ကြီးပိုင်းအားနည်းနေရခင်ကြီးပိုင်းအားနည်းနေရခင်ကြီးတို့ကတော့အစစ်ကြီးကအဓိကကတော့အဲ့တို့ခင်ကြီးကလေးတွေကခိုက်ခိကတာအားနေရများတက်ကြတယ်။ဒါပေမဲ့အခုလောလောဆယ် GLPT ဖြစ်ကနီးကလေးတွေအတွက်ကဆိုရင်တော့စနစ်ကအဓိက suggest ပေးချင်တာကယောမီခတ်တာယောမီခတ်တာပေါ့နော်ခင်ကြီးကိုအမြဲမျက်လုံးတောက်ထောက်ပြီးတော့ဒီခင်ကြီးကတော့ဘာဒီခင်ကြီးကတော့ဘာဒီခင်ကြီးကတော့ဘာဆိုပြီးတော့အဲမြန်မာလူတွေကမြန်မာလူပေါ့အဓိကမြန်မာလူမှာပါအဲ့လိုလဲဆိုရင်လက်ဆန်လို့ဒါကလုံးဝအဲငါဒီခင်ကြီးကိုလုံးဝမချက်ချောင်းဆိုတာတက်ဒီခင်ကြီးကမြန်မာလူသိနေတယ်မြန်မာလူတင်ရဖြစ်တဲ့အတွက်နောက်ကခင်ကြီးရလေကွာမြန်မာလူတင်ရနောက်ခုပေါင်းလိုက်ရင်တော့ဗေဒိပင်ကြီးထွက်လာနိုင်တယ်ဆိုပြီးတော့ခံမှန်းမိဖြူလို့ရပါတယ်အဲ့တော့ခင်ကြီးကိုတော့လုံးဝနော်အဲ့တော့အဓိကလုံးဝခက်ကိခတ်တာကိုမမီတိုင်းတော့ရင်တော့ယောမီခတ်တာကိုအဓိကအားထားပြီးတော့ယောမီခတ်တာလေးကိုတိတိချာချာလေးလုပ်ကြည့်ပါလုပ်ကြည့်ရင်တော့ခင်ကြီးကအဲတို့ကြည့်လို့ရမှာပါပြဿနာမရှိပါဘူးမှာပြီးတော့ဆောက်ပွဲလေးရလေအရန်နီးနေပြီဆိုတော့အဆအဆုံးပြအဲအတိပြန်ချက်နေရစာအဆအဆုံးကိုဆေခွင့်ယောမီဖက်ပုံဖန်ဒီကိုပဲတိချာပြန်လည်လာတာပဲကောင်းတော့ပေါ့နော်ဆောင်းဝဲအရန်နီးနေဆိုတော့ဟဲ့တော့အဓိကဒီလိုဒီမှာအောက်ကဟာလီပေါ့နော်အောက်ကဟာလီကနံပါတ်3နံပါတ်3ကခုနချောကိုင်းပိုင်းဖြစ်မယ်ဆိုတယ်ချောကိုင်းမင်းစီတစ်ချက်တော့ပြောပြရပြပါအောင်ချောကိုင်းချောကိုင်းမှာအမှတ်ပေးတဲ့ပုံစံကပါလဲဆိုတော့မီးတဲ့ပုံစံအရင်ဆုံးပြောပြမှာပေါ့နော်မီးတဲ့ပုံစံကပါလဲဆိုတော့မွန်တိုင်း၄ခုရှိတယ်အဲ့ဒီမွန်တိုင်း၄ခုမှာပါလဲဆိုလို့ရှိရင်ပထမမွန်တိုင်းက3မှတ်တန်10ပုတ်မိတယ်ဘောနော်အဲဒုတိယမွန်တိုင်းကကျတော့3မှတ်တန်9ပုတ်မိတယ်အဲတတိယရောက်မိခွင်းကကျတော့2မှတ်တန်5ပုတ်မိတယ်နောက်ဆုံးမွန်တိုင်းကကျတော့10မှတ်တန်10ပုတ်မိတယ်အဲ့ဒီမှာစုစုပေါင်းသူ့ရဲ့မေးမှတ်က63မှတ်ရှိတယ်ဒါပေမဲ့သူပေးမှာ63မှတ်မဟုတ်ဘူးအဲ့တော့သူမေးထားတဲ့63မှတ်ကိုကိုတကယ်အမှန်တကယ်ကြောင်းသားရမယ်အမှတ်နဲ့စားမယ်စားပြီးလို့ရတဲ့ရမှတ်ကိုမှသူတကယ်ပြီးမဲ့60နဲ့ပြန်ပြောင်းပါအဲ့မှာမှအကြောင်းသားတွေရဲ့အမှတ်ကလုံးဝရတယ်ဒါဆိုလို့ရင်ချောကိုင်းမှာမွန်တိုင်း၄ခုလုံးကတော့အမှတ်ကတိတ်မတိတ်မရိပ်ပါတော့အဲ့တော့ချောကိုင်းကတော့အကုန်လုံးအရေးကြီးတယ်လို့ပဲပြောရမှာပေါ့ credit တယ်လေ19မှတ်လေးရအောင်ဖြေရမှာဆိုတော့ဟဲ့ချောကိုင်းဘက်ကတော့အကုန်လုံးအရေးကြီးတယ်ပဲပြောရမှာပေါ့အဓိကကတော့3ဘိုင်းဖြေရတယ်ဆိုပြီးအမြင်ခွဲထားတာကဒါတိုင်းမှာ၅ချိန်လေးရှိတယ်မဟုတ်ဆက်အဲ့၅ချိန်ကြီးကပြောရမယ်ဆိုရင်ပထမတစ်ဘိုင်းပြီးသွားပြီဆိုရင်15မိနစ်လာပါပါလိမ့်15မိနစ်လာတယ်15မိနစ်ကိုလက်ဆက်လို့အခန်းကြီးထုတ်ပါတယ်ခဏညထုတ်ပြီးတော့เนาะခဏလာခိုင်းလေခဏလာခိုင်းတဲ့အချိန်မှာအဓိကကတော့အဲ့လိုမျိုးအိမ်နာခဏခဏတက်တက်တည်းပြီးအဲ့တော့အရန်ကိုဖြင်းချောဖြစ်ပြီးတော့အဲရှူရှူပောက်ချင်တယ်လို့ပါတော့ဖြစ်တဲ့တဲ့ကလေးဆိုရင်အိမ်နာကိုကြိုရှာထားတာကောင်းပါလေကိုကစာမဖြေခင်ကလေးကအိမ်နာကဘယ်နေရာမှာရှိရဲ့ဆိုပြီးကြိုရှာထားပြီးတော့เนาะအဲ့တော့ကျမရဲ့လွတ်လာပြီဆိုတော့လည်းတမ်းမြင်အိမ်နာပြေးပါဘာလို့လဲဆိုရင်စာဖြေတဲ့သူရံများတာဖြစ်တဲ့အတွက်အိမ်နာသွားရပြီးရအရန်များပါလေ15မိနစ်နဲ့ဆိုရင်မလောက်ပါဘူးဖြစ်နိုင်တာတော့เนาะမလောက်တာဖြစ်တဲ့အတွက်ကိုကအကယ်၍အဲ့လိုမျိုးခဏခဏဖြစ်တဲ့သူတွေဆိုရင်တော့ခဏခဏအဲ့လိုမျိုးအိမ်နာခဏခဏတော့တက်တက်သူဆိုရင်တော့အဲကြိုးရှာပြီးတော့မြ мян လေးစောစောလေးဒီမြိုက်ထက်เนาะကြိုးပြီးတော့ပြေးထားတာကောင်းပါလေအဲတခြားတချို့သူတွေကတော့ဖြစ်နိုင်ရင်တော့အိမ်မရဲ့ကိစ္စရှင်းလာတာကောင်းပါလေအိမ်နာကိစ္စတော့เนาะအဲ့လိုပုံစံမျိုးလေးရှိပါလေဒါဆိုရင်နောက်တစ်ခုကပါလဲဆိုတော့ဒါအမှတ်ပေးစီးမင်းတော့တည်သွားတယ်ပေါ့เนาะចောင်းသားတွေကဒါပေမဲ့ဆောင်းပွဲမှာလုံးဝအမှတ်ကောင်းအောင်လုပ်ရှင်နေဆိုလို့ရှိရင်ဆိုအဲ့ဒါလေးအရေးကြီးတယ်ပေါ့နော်ဆိုစာလေးရထားတယ်အမှတ်ပေးစီးမြင့်နေလေအခုပြောတဲ့လောက်ကနည်းနည်းတိသွားတယ်ပေါ့နော်တိသွားတယ်ဆိုပေမဲ့အမှတ်များများရဖို့အတွက်ဆဲတို့ကဘာလုပ်ဖို့လိုအပ်လဲဆိုလို့ရှင်ဆောင်းမွေးကန်းနေရောက်သွားပြီဆိုတာနဲ့ဆဲပြောတယ်ပထမပိုင်းက130ကိုတည်းမှာဒုကိုင်းပိုင်းပါတယ်ပေါ့နော်ဒုကိုင်းပိုင်းအဲ့တော့ဒုကိုင်းပိုင်းစပြီးတဲ့အချိန်မှာဘုံဘူးကိုလုံးဝမဖြည့်ခင်မှာဒုကိုင်းကိုဘယ်လိုပြရမလဲ
ခေါင်းအီးအီးလေးဖြစ်နေတဲ့အချိန်မှာဒုတ်ကိုင်းကိုအရင်စဖြစ်နေတယ်ပေါ့နော်အဲ့ဒါမှခေါင်းအီးနေတဲ့အချိန်မှာဒုတ်ကိုင်းစဉ်းစားတဲ့အချိန်မှာ तू ကတပုတ်ကိုဆဲမဲ့ရမှာဟုတ်တပုတ်မှန်တာနဲ့လေးပဲရမှာဆိုတော့ဆယ်ပုတ်ဆိုတော့အမှတ်40ရမယ်အဲ့မှာဒီအမှတ်ကအရန်များသွားမှာပေါ့နော်မဟုတ်ရင်ဘုံဘူးမှာကိုက25မှတ်ပဲရမှာဆိုတော့အဲ့မှာဒီအမှတ်ကနေသွားပြီးတော့ဘုံဘူးဒုတ်ကိုင်းဖြေတဲ့အချိန်ကြလို့ချင်းအချိန်မလောက်တာတွေဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဆိုတော့အချိန်အမှတ်မြတ်မြတ်ရဖို့အတွက်အချိန်ပြည့်အောင်လေဝင်ဖို့အရေးကြီးတယ်ပေါ့နော်စာပွဲမှာ तू ကတတ်မှတ်ထားတဲ့အချိန်ပြီးထားတာဟုတ်ဒါပေမဲ့ဖြေကျင်တဲ့အချိန်တိုင်းဖြေလို့မရအောင်အဲ့တော့ကြတော့ဗာလဲဆိုတော့ပြီးထားတဲ့အချိန်မှာပဲဒီဒုတ်ပန်းကိုပြီးဖို့ဆိုလို့ရှိရင်စိတ်အေးအေးနဲ့ခေါင်းကြည်နေတဲ့အချိန်မှာအရင်ဆုံးဒုတ်ပန်းကိုစဖြေတင်တယ်ပေါ့နော်ဒါဆိုလို့ရှိရင်ဟုတ်ဒီမှန်ကိုစဖြေတင်တယ်ဟုတ်တယ်လေးမှတ်တမ်းဒီ reading ဘိုင်းကပို့ပြီးတော့အရေးကြီးတာဖြစ်တဲ့အတွက်လက်ဆက်လို့နော်ပို့ပြီးတော့အရေးကြီးတဲ့အင်းအဲ့တော့အင်္ဂလိပ်တက်တဲ့ကျောင်းသားတွေစာရင်းအများကြီးဖတ်လာရင်တပြည့်နဲ့ငိုက်လာတဲ့ကျောင်းသားတွေရှိပါတယ်အဲ့လိုကျောင်းသားတွေဆိုရင်တခြားအရှိကစာနာ25ပုဒ်ကိုစဖြေရချက်နော်အနောက်ကဒီဒုတ်ကိုင်းပိုင်းကိုအရင်ဆုံးယူပြီးတော့ဒုတ်ကိုင်းပိုင်းကိုအမှတ်အရင်ယူတာပို့ပြီးတော့ပြောပြရမယ်ပို့ပြီးတော့အဆင်ပြေပါတယ်နော်အဲ့တော့အမှတ်အရင်ယူလိုက်ပါအဲ့ဒါကိုအဲ့တော့စစ်စစ်လို့ suggest ပေးတာပေါ့နော်မင်းဆန်တို့ကအဲဘာပဲဖြစ်ဖြစ်ဘုံဖိုးပိုင်းကိုပို့ပြီးတော့အဆင်ပြေရဲဆိုရင်ခလီးကလည်းဘုံဖိုးပိုင်းကိုတွေ့ပြန်အရင်ဖြေထားလို့လည်းကိစ္စတော့မရှိပါဘူးအော်ဒီမှာGMBD listening အမှတ်ကဘယ်လိုလုပ်လို့ရမလဲတဲ့။ဆောင်းပွဲရတဲ့အရင်နည်းပြီဆိုတော့အစဲတို့အဓိကက YouTube မှာအဲကိုဖြီမဲ့ level ရဲ့အဲချိုးကိုင်းဆိုပြီးတော့ listening ဆိုပြီးရိုက်ချလို့ရတယ်။နောက်တစ်ခုရှိတာအစဲတို့ရဲ့ advantage မှာ YouTube channel ထားထားတယ်။ဆိုတော့ဆောင်းပွဲနည်းတွေအတွက်စာကြီးပဲအရင်ဖိလောက်တာမျိုးမဟုတ်တော့ဘဲနဲ့အစဲတို့ YouTube channel မှာတင်ထားတဲ့ဟာတွေကိုလည်းနားထောင်ရင်းနဲ့ချိုးကိုင်းတွေဘယ်လိုပြောရမလဲ။အဲ level up ဖြစ်လာလုပ်လို့ရတယ်ပေါ့နော်။ဆောင်းပွဲမှာလည်းကိုယ်တော်လုံးဝ AC ဖြစ်သွား။ဟိုင်ပေါ့ပပါလေးနဲ့ဒီချိန်မှာချိုးကိုင်းအတွက်ဆောင်းပွဲတက်ကိုလည်းလေ့ကျင့်ရင်ပေါ့ပပါလေးဖြစ်ရင် advantage YouTube မှာ join ကြည့်လို့ရတယ်ရမယ်နော်။အဲ့တော့အဲ့လိုမျိုးပေါ့ JLPD listening ကောင်းအောင်ဆိုရင်ဒီစနေတို့ဒီအဲ့လိုမျိုးတစ်ခုခုကိုလေးစတိုင်နားထောင်နေရင်ပြီးရင်လားတချင်းလိုမျိုးပဲတစ်ခုခုစတိုင်နားထောင်နေအဲ့ဒါအလွတ်ရလာအလွတ်နိပါရလာအဲ့လိုအခြေအနေမျိုးဖြစ်တဲ့အတွက်အဲဆရာက suggest လုပ်စီချင်တာကတော့မျက်စလို့အားနေတဲ့အချိန်ကြီးဥမာဒီကိုကတခုခုလုပ်နေရင်ဒီနောက်မှာအမေကကူနေတဲ့အချိန်လို့ပြီးသွားရင်နော်အဲတခုခုပေါ့နော်ရေချိုးနေတဲ့အချိန်ဖြစ်ဖြစ်နော်အဝတ်ရှုံနေတဲ့အချိန်ဖြစ်ဖြစ်အဲ့လိုမျိုးအခြေအနေရှိပါတယ်အဲ့လိုအချိန်ကြီးမှာကိုကအဲဒီ listening file ပေါ့ listening file ကို down ထားပြီးတော့ဒီနောက်မှာဖွင့်ထားလိုက်ပါဖွင့်ထားရင်ဘာပဲဖြစ်ဖြစ်ကိုကဒီ file ကတော့ဒါဘာတိုင်းလဲဆိုပြီးပြန်နှားထောင်ရင်လည်းဒါ GLPD အတန်လေးဖွင့်ထားတာပဲဆိုပြီးပြန်နှားထောင်ဖြစ်တယ်ပေါ့ဘာပဲဖြစ်ဖြစ်ငါကစာလုံးနေရပဲဆိုရဲစိတ်ကလေးလေးဝင်နေပြင်းနော်ဘာဖြစ်ဖြစ်ကိုကစာလုံးနေတည်ရမလား prop ဖြစ်ပြီးရောလေလူကလေအဲအဲ့လိုအခြေအနေမျိုးဖြစ်တဲ့အတွက်ဒါကအဲဆိုစနေကတော့ဘီနာမှာအစနေကိုတိုင်းဆိုရင်လည်းအဲ့လိုမျိုးဘီနာမှာဂျပန်တစ်ချင်းတစ်ပုတ်ဖွင့်ထားတာဖြစ်ဖြစ်နော်အတန်ပိုင်းတစ်ခုခုဖွင့်ထားဖြစ်ဖြစ်အဲ့လိုမျိုးလုပ်တတ်ပါတယ်အဲ့တော့ဒါကစစီရဲ့ tips ပေါ့နော်အဲ listening ကအဲ့လိုမျိုးကြီးလုပ်ပါတယ်ဟုတ်ဒါအစစ်လုပ်တဲ့ listening လုပ်တဲ့ပုံစံပေါ့နော်ဟုတ်ရုပ်ချင်းချီပေးမယ်အတန်မကြလိုက်ဥစားခိုင်းမျိုးပါလို့မင်းသားရင်ထုတ်နေရဖြစ်အောင်နောက်အဲ့လိုမျိုးတချင်းနေနောက်တချင်းနေလိုက်ဆိုတာဖြစ်ဖြစ်နောက်တချင်းနဲ့မှာပါတဲ့ vocab ethic လေးလိုက်မှတ်တာဖြစ်ဖြစ်အဲ့လိုမျိုးတွေလည်းဒါ listening အတွက်အဆင်ပြေပါတယ်ဟုတ်တယ်နော်အော်တချင်းနေနားထောင်ရေးရုပ်ရှင်တွေကြည့်ရနေလည်းတချင်းရပြီးသား grammar တွေလည်းပြန်ရပြီးသားဖြစ်မယ် ethic vocab တွေလည်းရမယ်ဆိုတော့ဆောင်းပွဲလည်းအရင်နည်းနေပြီဆိုတော့အရင်ကြီးဖျားပေးတာမျိုးမဟုတ်ပဲနဲ့အဲတချင်းနားထောင်ရေးရုပ်ရှင်ကြည့်ရနေလည်းသွားလို့နားတဲ့အချိန်ဆိုရင်လည်းနော်အဲအရင်လုံးက2နာရီ3နာရီလောက်နားရတာချက်ကိုကထားပါတော့ဟိုတနားရီလောက်စာချက်မယ်တနားရီလောက်စာချက်ပြီးတော့10မိနစ်လောက်နား10မိနစ်ဒီကကျမကြီးဆိုင်ပုံမှာရေပြောင်းသွားစေကျွန်တော်ကြုံခဲ့တဲ့ပုံစံဆေးနောက်ကျတဲ့ပုံစံဒီလိုပြပြောင်းနေတာပြီးတော့ဒီမှာပြောင်းတယ်အခုရှူသွားမယ်ဟာはい、ありがとうございます。すみませんでした。ちょっと LINE でね、ちゃうかな。はい。အမှတ်ပေးစီမြင့်ကြီးလည်းပြောပြပါရည်ဘေဟာကအဓိကအရေးကြီးတာဖြစ်တဲ့အတွက်ဘေဟာလေးကိုတော့ပို့ပြီးချက်ဆိုတာလေပြောပြပြပါရည်ဖြစ်တဲ့အတွက်ဒီလိုနောက်ဆုံးအနေနဲ့နတ်ဆန်တို့စိတ်ကူတာကတော့အခုငွေမိုးရည်လည်းဖြစ်နေပြီတော့ဟုတ်လားစာမွေးဖြေရမှာလည်းမိုးရည်ရည်ဆိုတော့နေမကောင်းကလည်းဖြစ်တတ်ပါတယ်ကျွန်တော်စသည်ကအရင်တစ်ပတ်ကနေမကောင်းဖြစ်သွားသေးတယ်အဲ့တော့ကိုယ့်ရဲ့ကျန်းမာရေးကိုလည်း view site view site ပြီးတော့เนาะအရင်ယူအလုံးဂျုံလောက်တာလည်းမဟုတ်ပင်နဲ့เนาะစသည်ကအလုံးဂျုံတော့မလုပ်စီစင်ပါဘူးစာလုပ်တယ်ဆိုတာလည်းเนาะအဲ့တော့ဖြည်းဖြည်းချင်းပုံမှန်ချင်းလုပ်ပါရင်ရမှာပါအဲ့တော့ကျန်းမာရေးကိုလည်းကိုယ့်ကျန်းမာရေးကိုလည်းတစ်ဖက်ကကိုယ့်ကျန်းမာရေးကိုလည်း view site ပေါ့เนาะအဲ့လိုပုံစံမျိုးလေးပါ
ဆောင်းဝေးဖြစ်တဲ့ຢາດີຢາလည်းမိုးຢາດີဖြစ်တဲ့အတွက်အေးမီຢາດີပါတယ်ဖြစ်တတ်တာဟဲ့အဲပြီးတော့ကျန်းမာနေမှာလည်းပို့ပြီးတော့ဘယ်လိုပြောရမလဲဆောင်းဝေးကိုဖြစ်နိုင်မှာအဓိကကျန်းမာရေးအရေးကြီးဆုံးပေါ့နော်ဆိုတော့ဆာရနေတယ်နောက်ပြီးတော့အမတ်ပီးစီးမြစ်နေလည်းအခုဒီနေ့ဆဲလို့ရှင်းပြလိုက်တဲ့အတွက်တည်သွားတယ်ဘယ်လိုလုပ်ရမလဲဆိုတဲ့ပုံစံဒီစီးမြစ်စီးကန်နေဆောင်းဝေးမှာဘာလုပ်ရမလဲဆိုတာလည်းတည်ပါတယ်ဒါပေမဲ့နောက်ဆုံးအရေးကြီးတဲ့အချက်ကဘာလဲဆိုတော့ကျန်းမာရေးယူဆိုင်ဖို့လည်းအရေးကြီးတယ်ဒီချိန်မှာဘယ်လိုပြောရမလဲအကြောင်းသားတွေအများစုကစာရတယ်ဒါပေမဲ့ညဘက်ပုံမှန်မအိတ်တဲ့သူတို့အဲပြီးတော့ဆောက်ပွဲလေးနီးခံမှာဖြားဝါတာလို့မဖြေနိုင်တာလို့လူတွေဖြစ်နိုင်တယ်ပေါ့နော်အဲ့တော့ယာတိဥဒုကလည်းမိုးယာတိဖြစ်နေတဲ့အတွက်ဖြားနိုင်ပြီပုံပြရတယ်ပေါ့နော်အဲ့တော့ဘယ်လိုပြောရမလဲအဓိကကတော့ကျန်းမာရေးအရန်ကြီးဆိုင်ဖို့ရည်ကြီးပါတယ်ပြီးတော့ကိုဗစ်ကလည်းတုံ့ဝါကင်းစင်သေးတာမဟုတ်တဲ့အတွက်ဒါလည်းတတိထားပါပေါ့နော်ဟုတ်ကိုဗစ်ဖြစ်နေတဲ့တတိထားမယ်အဲ့တော့ဘယ်လိုပြောရမလဲစစ်စစ်အောင်တော့ဗာဒီမာဂျင်တိလေမာဂျင်တာတော့အများကြီးပါအဓိကကတော့အခုဆောင်းပွဲကတော်တော်များများဖြစ်တဲ့အတွက်အဓိကကတော့မီကုန်းဟောင်းလို့ကြည့်ချင်တာပါမီကုန်းဟောင်းကိုလုံးဝအဲတို့ဒီဆောင်းပွဲဖြီးတဲ့အချိန်မှာကျင်းသားရနေအောင်တော့ငါဒါမီကုန်းဟောင်းပုံစံတိုင်းပဲဖြီးနေရပဲဆိုပြီးတော့တော့လုံးဝအဲတို့လုံးဝမမြင်ဘူးတဲ့သူကမီကုန်းဟောင်းမမြင်ဘူးတဲ့သူကမြင်ဘူးတဲ့သူကတော့ဖြီးဘူးတဲ့သူကခဏခဏဖြီးနေတဲ့သူကပို့ပြီးတော့အဲတို့အခွင့်အရေးများပြီးတော့အမှတ်ရနိုင်ချေအများများပါတယ်အဲ့တော့မေကွန်ဟောင်းလေးကိုတရားလုပ်စီစဉ်ပါတယ်နောက်အခုစနေနေ့လည်းဒီမေကွန်ပုံစံမျိုးတွေနောက်အမှတ်တွင်နေတခါတည်းပြောပြပြီးဖြစ်တဲ့အတွက်မြန်ဆန်တို့ကတည်တည်ချင်ချာလေးလေးအဲတို့တည်နိုင်ပါပါချင်းနာထောင်ရမျိုးကအခါကူဖြစ်ပါတယ်ဟုတ်တယ်ချင်းနာထောင်ရမျိုးမြန်ဆန်တို့ကချင်းနာထောင်ပြင်တာဟုတ်တယ်မလားချင်းနာထောင်ကအခါကူဖြစ်ပါတယ်ဟုတ်ပါတယ်ခင်ကြီးဘယ်လိုကြရလဲခဲကြီးကတော့အဓိကအားဖြင့်စသီးကုနာပြောခဲ့တဲ့လိုမျိုးပဲဒီသံပွဲနင်းနေပြီဆိုတော့ယမိခတ်တာအဓိကအားထားပြီးတော့ချက်ပြီးပါသံပွဲမနင်းရဲ့ကလေးကတော့ခန်းကြီးကိုနော်ခန်းကြီးတလုံး5မိနစ်10မိနစ်လောက်အချိန်ပေးပြီးတော့ချက်ပြီးပါချက်ပြီးပြရင်တော့ချက်ပြီးတာခန်းကြီးကိုလည်းမမေ့ပါအောင်ပေါ့မမေ့ပါအောင်ပြန်ပြီးတော့အများရဲ့ revision ပြန်နေရဖြစ်ဖြစ်အဲ့လိုမျိုးလုပ်ပြီးစီစဉ်ပါလေဟုတ်အဲအဓိကနောက်တစ်ခုပြန်ပါချင်တာကဆဲတို့ကအခုဒီလမှာသံပွဲအရင်နင်းနေပြီဆိုတော့ဆောင်ပွဲအမှတ်ပေးစီမီစီကန်ဒီပြင်ဆင်ရမယ့်အချက်တွေကိုအဓိကပြောခဲ့တာပေါ့နော်။နောက်ပြီးတော့နောက်လာတယ်မှာလဲဆယ်တို့ဒီမိခွန်းဟောင်းကိုမိခွန်းဟောင်းလေးကျင့်ပေးမယ် live live ရှိပါတယ်။အဲ့မှာလည်းပဲစောင့်ကြည့်လို့ရပါတယ်။အဲ့တော့ဘယ်လိုပြောလဲ YouTube sensei တို့ live လုပ်မိမယ် sensei နဲ့တူတူမိခွန်းဟောင်းလေး live လုပ်ရင်ဘာဖြစ်ဖြစ်ကိုကနော်အကျိုးတော့ရသွားတာပဲဟုတ်တယ်မလား။အကျိုးဆိုတာချက်ကျူအချက်ကျူအဟုတ်ပဲနဲ့နော်။ကောင်းကျိုးတစ်ခုခုရသွားမှာပါ။အဲ့တော့လည်းဆယ်တို့ဒါတော့ live လေးတစ်ချက်ညွှန်ကြည့်ပေးပါ။ညွှန်ပြီးတော့เนาะစသီးနဲ့တူတူ live လုပ်နေတဲ့စသီးနဲ့တူတူလာပြီးတော့ live ကတော့လုံးဝ free ဟုတ်ပါတယ်။ live က free live မေခွန်းဟောင်းလေ့ကျင့်ပေးတဲ့ live free live ဖြစ်ပါတယ်။ဟုတ်ဟုတ်ပါတယ်ဟုတ်ပါတယ်။အဲတော့ဒီပြောတာလေးလည်းစုံသွားပြီဆိုတော့ညို့ဒီ live လေးကမျက်စံတွေပြတနည်းနည်းတော့အထောက်အကူဖြစ်သွားမယ်လို့ညွှန်ကြည့်ပါတယ်။နောက်ဒီအမန်လေးကနေပြီးတော့လည်းเนาะအခုဆောင်းဝဲဖြင်းနေမဲ့ဖြင်းမဲ့ကလေးတစ်ယောက်ချင်းဒီတိုင်းအတွက်အဲ့တော့အကုံလုံးကြီးပါအကုံလုံးပေါ့နော်ဖြစ်နိုင်တော့အကုံလုံးအမှတ်ပြည့်နေအောင်ကြည့်နေတာပါအဲ့တော့ဖန်ဂျာလေးတွေအပြင်တောက်တာတွေအကုံလုံးပေါ့နော်ဖြစ်မဲ့လူတွေအကုံလုံးအမှတ်ပြည့်နေအောင်ကြည့်နေတာဖြစ်တဲ့အတွက်အမှတ်ပြည့်နေအောင်ကြိုးစားကြည့်ကြပါဒါပေမဲ့အဲ့တော့အမှတ်အမှတ်တွေလည်းအများကြီးရပြီးတော့ email ချက်တွေလည်းပြေပါပါသေးလို့ဆဲတို့ကစူတောင်းပြီးနေပါပဲဟုတ်ဒါဆိုရင်နောက်ဗီဒီယိုမှာလည်းဆဲတို့နှစ်ယောက်နဲ့အတူတူပြန်တွေ့ရအောင်နော်ဟုတ် bye bye